โอเคอาล้วนมิงลาบาจนไอ้เฉินเนี่ยနေပြီးတော့ကြိုဆိုပါတယ်အဲအခုကျွန်တော်ပြောမယ့်အကြောင်းအရာက HTML နဲ့ပတ်သက်ပြီးတော့ကျွန်တော်ပြောပြပေးသွားမှာပေါ့နော်ဒီ HTML ဆိုတာဘာလဲပေါ့ HTML ဆိုတာကဘာလဲဆိုတော့ကျွန်တော်တို့ပြောရရင်သူက Hypertext Maker Language လို့ခေါ်ရယ်ပေါ့နော်သူရဲ့ရှေ့ကောက်ကသူကဒီကျွန်တော်တို့ website တွေရေးတဲ့အခါမှာပေါ့ပါဝင်တဲ့ဒီ content တွေ content တွေဆိုတာကျွန်တော်စာရီပုံတွေစသဖြင့်ဒီလိုမျိုးပါလာတဲ့ data တွေကိုကျွန်တော်တို့ဘယ်လိုပုံစံဖွဲ့စည်းတိစောက်မလဲဆိုတာမျိုးကိုကျွန်တော်တို့ရေးသားပေးရတဲ့ language ပေါ့ဒီ HTML document တခုကျွန်တော်တို့ဖန်တီးရင်သူမှာဘာပြပါမလဲဆိုရင်တော့ကျွန်တော်တို့ element တွေပါတယ်နောက်ပြီးရင်သူ content တွေပါတယ်ပေါ့နော်နောက်ပြီးရင်ကျွန်တော် hyperlink တွေပါရတယ်ပေါ့နော်အဲ element ဆိုတာကသူက HTML element တွေဖြစ်တယ်ပေါ့နော်ဒါကြီးကျွန်တော်နောက်တစ်ချက်ရှင်းပြပေးမယ်နောက်ပြီးသူမှာ content တွေပါတယ် content တွေဆိုတာကျွန်တော်ရေးချင်တဲ့အကြောင်းအရာတွေပေါ့နော်အကြောင်းအရာတွေပါရမယ်အဲ့ဒါပြီးရင်ကျွန်တော် hyperlink တွေပါတယ်ပေါ့နော် hyperlink ဆိုတာကတော့ကျွန်တော်တို့အဲ document တခုပေါ့နော် HTML document တခုကနေပြီးတော့အခြား document တခုကိုဒီအဲခုံကူးလို့ရအောင်လို့လုပ်ပေးထားတဲ့ဒီ link နေပေါ့เนาะအဲ့လိုတစ်ခုနဲ့တစ်ခုချိတ်ဆက်ပြီးတော့သွားလို့ရတဲ့ link နေပေါ့เนาะအဲ့လို link နေပါတယ်ပေါ့เนาะအဲ့အဲ့တော့ကျွန်တော်တို့ HTML element တစ်ခုမှာပါပါမလဲပေါ့เนาะ HTML element တစ်ခုဆိုရင်ကျွန်တော်တို့ဒီမှာကျွန်တော်နမူနာရေးပြပေးထားတယ်အဲဒီမှာသူ့မှာဖွင့်တက်လေးတွေပါတယ်အပိတ်တက်လေးတွေပါတယ်အဲ့ပြီးတော့ကျွန်တော်တို့ရေးချင်တဲ့ content လေးရေးရတယ်ပေါ့เนาะဒါ UI ရှင်းရှင်းလေးပါပဲ okay ဒီတော့ကျွန်တော်တို့အဲတစ်ချက် HTML file လေးတိစောက်ကြည့်ရအောင် okay okay ကျွန်တော် example example ဆိုပြီးတော့ကျွန်တော်ပေးလိုက်မယ်ပေါ့နော်ပြီးရင် html သူ html file နဲ့တိစောက်ရင်ကျွန်တော်တို့သူ့ရဲ့ extension က .html ဆိုပြီးတော့တိစောက်ရရယ်ပေါ့နော်ဒီနောက်မှာ extension တွေရေးလိုက်ရင်ဒါဒီ computer ကနေပြတာ html file ဆိုပြီးတော့သူနားလည်သွားရယ်ပေါ့နော် okay အဲ့တော့ကျွန်တော်တို့စာရေးမယ် html ကရိုးရှင်းရှင်းပဲဘာမှတော့ရေးစရာမလိုခုနကကျွန်တော်ပြောတဲ့ဒီ paragraph လေးမှာတစ်ချက်ကြည့်လိုက်ဒီ paragraph လေးဆိုပြီးတော့ဒီ tab လေးရှိရယ်ပေါ့နော်သူ့မှာဖွင့်တက်လေးရှိတယ်ပိတ်တက်လေးရှိရယ်ပေါ့နော်ကိုရေးချင်တဲ့ content လေးရေးရယ်ပေါ့နော်အဲ့ကျွန်တော်တစ်ချက်ရေးကြည့်မယ်paragraph okay happy your this is my first file as if first html document okay ဒါကျွန်တော် save လိုက်မယ် save လိုက်ပြီးရင်ကျွန်တော်တို့ဒီ browser မှာတော့ဖွင့်ကြည့်မယ်ပေါ့เนาะအဲဆိုတော့ဒီမှာပေါ်လာပြီကျွန်တော်ရေးထားတဲ့အတိုင်းပဲဒီမှာ this is my first html document ဆိုပြီးတော့ပေါ်လာပြီပေါ့เนาะရိုးရှင်းရှင်းမှာပဲကျွန်တော်ဘာမှအဲရိုင်းရေးစရာမလိုဘူး okay အဲ့တော့ကျွန်တော်ဒီတိုင်းရေးလိုက်လဲပေါ်တယ်ပေါ့เนาะဒါပေမဲ့သူ့ရဲ့ html ရဲ့အမှန်ကတော့ဒီတိုင်းတော့မဟုတ်ပေါ့เนาะကျွန်တော်တို့ html structure အမှန်ဆိုရင်ကျွန်တော်တို့ html ဆိုပြီးတော့ပေါ်ကနေရေးပေးရတယ်ပေါ့เนาะသူ့ရဲ့ structure အမှန်ရေးရတယ်ကျွန်တော်ခုနကရေးသလိုမျိုးရင်းရင်လဲဒါရရလဲဒါပေမဲ့ဒီလိုမျိုး html ဆိုပြီးတော့ html ထဲမှာထည့်ပြီးတော့ကျွန်တော်တို့ရေးပေးရတယ်ပေါ့เนาะသူ့ရဲ့ structure ကိုရေးပေးရတယ် html ထဲမှာထည့်ပေးရတယ်အဲ့ပြီးတော့ကျွန်တော်တို့နောက်တစ်ခုကကျွန်တော်တို့ဒီပေါ့เนาะ html ထဲမှာဆိုရင်ကျွန်တော်တို့သူ့နဲ့သက်ဆိုင်ရာဒီနောက်ထပ်ဟို tab လေးတွေပါတယ်ပေါ့เนาะဒီမှာ html ဆိုရင်ကျွန်တော်တို့ဒီပေါ်ဒီ help ဆိုပြီးတော့ပါတယ် okay help ဆိုပြီးတော့ပါမယ်ပြီးရင်ကျွန်တော်တို့ body ဆိုပြီးတော့ပါတယ်ပေါ့เนาะဒီထဲမှာအဲ့ body ထဲမှာကျွန်တော်တို့ရေးချင်တဲ့ content ပေါ့เนาะခုနကကျွန်တော်ရေးခဲ့တဲ့ဒီ paragraph ဆိုတဲ့ content လေးကိုသွားပြီးထည့်ပေးရတယ်ပေါ့เนาะအဲဒါဆိုရင်တော့ဒါသူ့ရဲ့ html structure အမှန်ဖြစ်သွားပြီပေါ့เนาะကျွန်တော်တို့ html ဆိုတာလေးရှိမယ်အဲ့ဒီထဲမှာမှာကျွန်တော်တို့ဒီ help ဆိုတဲ့ခေါင်းလေးရှိမယ်ပေါ့เนาะအဲ့ဒီထဲမှာ body ဆိုတာလေးရှိမယ်အဲ့ body ထဲမှာမှာကျွန်တော်တို့ရေးချင်တဲ့ဒီ content လေးကိုသွားပြီးရေးပေးရတယ်ပေါ့เนาะ okay ဒါဆိုတစ်ချက်ကြည့်ရအောင်သွားပြီးတော့ပြန်ပြီး run ကြည့်လိုက်မယ်။ဘာမှတော့ပြောင်းလဲတော့မှမဟုတ်ဘူး။ဒါပေမဲ့သူ့ရဲ့ structure အမှန်တိုင်းတော့ကျွန်တော်တို့ရသွားတယ်။ဒါသူ့ရဲ့ structure အတိုင်းအမှန်တိုင်းရေးပေးတာပေါ့နော်။အဲ့ဒါဆိုရင်ကျွန်တော်တို့ဒီ hub ထဲမှာဘာရေးပါမလဲပေါ့နော်။ hub ထဲမှာဘာရေးရမလဲ။ဒါဆိုရင်ဒီ hub ထဲမှာဘာရေးရမလဲဆိုရင်ကျွန်တော်တို့ဒီ HTML ကျွန်တော်ရေးရဒီ HTML file နဲ့ပတ်သက်တဲ့အကြောင်းအရာတွေပေါ့။ဟို meta data တွေထည့်ရမယ်ပေါ့နော်။ဒါမျိုးတွေစသဖြင့် order ဘယ်သူရေးရနာမည်တွေစသဖြင့်ကျွန်တော် link ချိတ်ချင်တဲ့အရာတွေကိုအဲ CSS ပါညာပေါ့နော်။နောက်ပိုင်းကျွန်တော်ရေးရချင်ကြရင်ဒီ hub ထဲမှာလာပြီးထည့်ပေးရတယ်ပေါ့နော်။အဲ HTML ဒီ hub ထဲမှာအများဆုံးထည့်တာကကျွန်တော်တို့အဲထည့်ပြီးရတိုင်တယ်ဆိုတာလေးထည့်ပြီးရတယ်တိုင်တယ်ဆိုတာကဘာလဲဆိုရင်ကျွန်တော်ချက်ပြပေးမယ်နော်ဒီမှာကျွန်တော် example 1လို့ကျွန်တော်ရေးလိုက်မယ် okay example 1လို့ရေးလိုက်ပြီးကျွန်တော် save လိုက်မယ် save လိုက်ပြီးရင်ကျွန်တော် refresh ချက်လုပ်ကြည့်မယ်နော်ဒီမှာကျွန်တော်တို့ဒီ test bar ပေါ်မှာကျွန်တော်ရေးထားတဲ့အတိုင်း HTML example 1ဆိုပြီးတော့သူပြောင်းသွားတယ်ဒါကကျွန်တော်ဒီမှာခုနဒီတိုင်တယ်ဆိုတာလေးကိုကျွန်တော်ရေးပေးလိုက်လို့ဒီ test bar မှာသူက example 1ဆိုကျွန်တော်ရေးထားတဲ့အတိုင်းပြောင်းသွားတယ်ပေါ့နော်အဲ့ဒီတော့ဒီလို test bar ပေါ်မှာပြောင်းခြင်းရင်ကျွန်တော်ဒီ title မှာရေးပြရမှာပေါ့ဒီ title ဆိုတာကကျွန်တော်တို့ဒီ html document တစ်ခုလုံးကိုစားပြုတဲ့ title ပေါ့เนาะဒီ document ရဲ့နာမည်ခေါင်းစည်းပေါ့เนาะခေါင်းစည်းလို့ပြောရမယ်ဒီ hub ထဲမှာရေးထားတဲ့ဟာတွေကကျွန်တော် user sheet ကိုတော့ထုတ်မပြဘူးပေါ့เนาะ user sheet ကိုထုတ်ပြမှာမဟုတ်ဘူးကျွန်တော်တို့ body ထဲမှာရေးတဲ့ဒီ tab တွေကိုပဲကျွန်တော်တို့ html ကနေပြီးတော့ဒီ user sheet ကိုထုတ်ပြမှာဖြစ်တယ်ပေါ့เนาะ okay အဲ့တော့ကျွန်တော်နောက်ထပ် tab လေးတွေထပ်ပြီးတော့ကြည့်ကြည့်အောင်ကျွန်တော်တို့ဘာရေးရှိအောင်မလဲပေါ့เนาะဒီ html element တစ်ခုမှာဒီဟာဆိုရင်ကျွန်တော်တို့ paragraph ဆိုပြီးတော့ဒါဒီအတူကပေါ့နော် p ဆိုပြီးရေးတယ်ဒါ paragraph ဖြစ်တယ်ပေါ့နော်အဲ့ဒါဆိုရင်ကျွန်တော်နောက်ထပ်သူ့လိုပဲနောက်ထပ် tab အသစ်တွေတခုရှိသေးရပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့ h1 ဆိုတာလေးရှိမယ်ကျွန်တော်ရေးကြည့်မယ်နော်တစ်ချက် h1 ကို example လို့ပဲကျွန်တော်ပေးလိုက်မယ် example 1ဆိုပြီးတော့ကျွန်တော် content လေးတခုထည့်လိုက်မယ်ပေါ့နော်ဒါဆိုရင်ကျွန်တော်တော့ကြည့်အောင်ဒီမှာ example 1ဆိုပြီးပေါ်လာတယ်ဒါပေမဲ့
คุณน่ะก็ paragraph เนี่ยดี p เล่เนี่ยดีเราเราไม่ดูเลยเฉพาะเราเนี่ยแทบยี่เกาหลีอะเราฟองไซก็ปูจีเลยบ่เนาะฟองไซก็ปูจีเลยพี่รอตัวแม่ยองนี่ขึ้นเลยบ่เนาะปูพี่รอมีเมตตาชื่อเลยบ่เนาะเอ้อล่ะก็เราเนี่ยมาแทยีรู้เราเราชื่อก็บ่ว่าเราheader ลูกขอเลยปะเนาะ header header ဆိုတော့ကောင်းကောင်းစီးပေါ့เนาะကောင်းစီးဖြစ်တဲ့အကြောင်းလို့သူကဒီ browser ကဘယ်လိုနားလည်သွားလဲဆိုရင် h1 နဲ့ရေးထားတဲ့ကောင်းလေးကိုကျွန်တော်တို့ကောင်းစီးဖြစ်တယ်ဆိုတော့သူကနားလည်သွားတဲ့အကြောင်းမျိုးကျွန်တော်တို့ဒီမှာ browser ကနေပြီးတော့ဒီကောင်းကိုအကြီးနဲ့ထုတ်ပြလိုက်တာပေါ့เนาะကောင်းစီးဆိုတော့ဒါကတော့ paragraph paragraph ဆိုတော့ကျွန်တော်တို့ကောင်းစီးထက်သေးမှာပေါ့เนาะအဲ့လိုပုံစံမျိုးပေါ့သူရဲ့အဲရေးဘူးက user ချက်ကအဲ့အကြောင်းမျိုး browser ကနေပြီးတော့ကျွန်တော်တို့ဒီတိုင်းထုတ်ပြပေးသွားတာဖြစ်တယ် okay h1 မှာကျွန်တော်တို့အများကြီးရှိသေးတယ်သူကတစ်ကနေပြီးတော့အဲ6ဒီခွဲထားရပါတော့ကျွန်တော်ချက်ပြပေးမယ်ဒီမှာချက်ကြည့်ကြအောင် okay ဒီ h1 နေရာမှာကျွန်တော်တို့ကြိုက်တဲ့ကဏ္ဍထည့်လို့ကြိုက်တဲ့ကဏ္ဍဆိုတော့တိကနေပြီးတော့ကျွန်တော်တို့ဟွာပေါ့နော်အဲ6ဒီထည့်လို့ရတယ်အခုကျွန်တော်စမ်းပြမယ်တစ်ချက်3 4 okay ဒီမှာကျွန်တော်5လို့ထည့်လိုက်မယ်6လို့ထည့်လိုက်ပါတော့နော် okay ကျွန်တော်ဆက်သွားကြည့်အောင်ဘယ်လိုမျိုးပုံမလဲလို့ okay ဒီမှာတွေ့လားပေါ်လာတယ် header တွေပဲဒါပေမဲ့ရွယ်စားမတူတော့ဘူးကျွန်တော်တို့တစ်ကတော့အကြီးဆုံးပေါ့နော် h1 ကအကြီးဆုံးပုံစံနဲ့ပေါ်နေမှာပေါ့နော်လာပြီးတော့ h2 ကြတော့ကျွန်တော်လည်းသေးသွားမယ် h3 ကလည်းသေးသွားမှာပေါ့နော်အဲ h6 ထိရှိတယ်6ကတော့သေးတယ်ပေါ့နော်ဒါပေမဲ့ paragraph ထက်တော့သူကအဲနည်းနည်းထင်းထင်းမြင်မြင်ရှိတယ်ပေါ့နော်အဲ့လိုသဘောမျိုးပေါ့အာကျွန်တော်တို့ header ရေးရင်ကျွန်တော်တို့ခေါင်းစဉ်ခွဲတွေပေါ့နော်ရေးလို့ရတယ် h1 h2 h3 အဲ city သုံးလို့ရတယ်ပေါ့နော်ဒါကကိုနှစ်တရာသုံးလို့ရတယ် okay အဲ့ဆိုရင်ကျွန်တော်တို့နောက်ထပ်တစ်ခုထပ်ပြီးတော့ရေးကြည့်အောင်ပေါ့နော်ဒါ example 1ကျွန်တော် paragraph ဆိုရယ်တက်ပေးကိုလည်းတည်သွားပြီ h1 ဆိုရယ်တက်ပေးကိုလည်းတည်သွားပြီအဲ့ဒီတော့ကျွန်တော်တို့နောက်ထပ်တစ်ခုကျွန်တော်တို့တစ်ချက်ရေးကြည့်အောင်ပေါ့နော် document လေးတစ်ခုကျွန်တော်ဖန်တီးကြည့်မယ်ပေါ့နော်နည်းနည်းစမ်းတက်တာလေး okay အဲ့ဒီတော့ကျွန်တော်နောက်ထပ် paragraph တစ်ခုထပ်ပြီးဖန်တီးလိုက်မယ်ပေါ့နော် okay အဲ့ဒီတော့ I am okay ကျွန်တော်ချက်ရေးကြည့်မယ် I am learning my first HTML lesson okay ဒါဆိုရင်ကျွန်တော်တို့အောက်ကနေပြီးတော့ပေါ်လာလိမ့်မယ် okay ဒီလိုင်းတွေပေါ်လာပြီပေါ့နော်ဒါ paragraph ဖြစ်တဲ့ကြောင့်မလို့သူထုံးစံတိုင်းထုတ်ပြပေးမှာပေါ့နော် okay အဲ့တော့ကျွန်တော်တို့ဒီ paragraph တွေကအရင်ရှည်လာခဲ့မယ်ဆိုရင်ရောတစ်ချက်ကြည့်ကြည့်မယ်တခြား okay အမှန်တော့လည်းကျွန်တော်တို့ web ဒီမှာရေးနေကြ Loran ဆိုပြီးရှိတယ်ပေါ့နော်ဒီကောင်ကအတိတ်ပဲတော့မရှိဘူးပေါ့ဒါကျွန်တော်တို့ web developer တော်တော်များများဒီ Loran ဆိုပြီးတော့ရေးတယ်ကိုကြိုက်တဲ့နာမည်ထည့်လို့ရတယ်ခုကျွန်တော်ချက်ပြပေးမယ်ကျွန်တော်ဒီ VS Code မှာဆိုရင် Loran လို့ပဲရေးလိုက် Loran လို့ရေးပြီးတော့အဲကိုကြိုက်တဲ့နာမည်တစ်ခုရေးလိုက်ပေါ့နော်နောက်ကအဲကျွန်တော်20လို့ရေးလိုက်မယ်အဲကြရင် Loran ဆိုတဲ့ဒီစာကအကြောင်းအဟိုစကားလုံး20ဒီပေါ့နော်သူပေါ်လာပြီးလိမ့်မယ်ပေါ့ဒါ VS Code ရဲ့ထူးခြားချက်ပေါ့ဒါဆိုရင်ကျွန်တော် Loran ဒီစာရဲ့အတိတ်ပဲမရှိဘူးကျွန်တော်တို့ web developer အတိုင်းမှာတော့အဲ website ရေးရတဲ့အချိန်ကဒီလိုစာတွေတုံးနေပေါ့နော်စာတွေထည့်ခြင်းတဲ့အချိန်မှာဒီလိုမျိုးဒိဗ္ဗံမရှိတဲ့စာတွေထည့်တာပေါ့နော် Loran ဆိုပြီးတော့အများဆုံးထည့်တယ်ပေါ့ဒီစာတွေက okay အဲ Loran လို့ဖန်ကြေးလာပြီကျွန်တော်ချက်ကြည့်လာမယ်ဒီမှာပေါ်လာပြီပေါ့နော် okay ဒါဆိုရင်ကျွန်တော်တို့ဒီ HTML ဆိုတာကကျွန်တော်တို့စာတွေကိုပဲဒီ data တွေပေါ့နော် content တွေကိုကျွန်တော်တို့ကဒီ structure ပုံစံတိဆောက်တာပေါ့နော် browser ကိုပြောပြပေးတာပေါ့နော်ဥမာဆိုရင်ကျွန်တော် h1 ဆိုရင် browser ကိုကျွန်တော်တို့ကဒီ example 1ဆိုတာက header ဖြစ်တယ်ဆိုပြီးတော့ပြောပြလိုက်တယ်အဲ့ဒါကြောင့် browser ကနေပြီးတော့ကျွန်တော်တို့ကိုအဲ့ဒီ h1 ရဲ့တက်ဆိုင်ရာ site အရွယ်စားအတိုင်းပေါ့နော်သူ့ရဲ့အရွယ်စားအဲ color သတ်မှတ်ချက်တွေနဲ့သူကပြန်ပြီးထုတ်ပြပေးတယ်ဒီ paragraph ဆိုလည်းအဲ့လိုပဲပေါ့နော်သူ့ရဲ့အရွယ်စားအတိုင်း paragraph လို့တည်သွားတဲ့အကြောင်းမျိုးထုတ်ပြပေးရပေါ့နော်အဲ့လိုပဲကျွန်တော်တို့စာရေးသလိုပဲ html မှာနောက်ထပ် tab လေးတွေရှိရပေါ့နော်ဒီ paragraph ထဲမှာကျွန်တော်တို့ထပ်ပြီးထည့်လို့ရလေးရှိရကျွန်တော်တစ်ချက်စမ်းပြမယ်နော်ဒီမှာတစ်ချက်ကြည့်အောင်ဒီကောင်လေးကိုကျွန်တော်ယူလိုက်မယ်ဒီ paragraph ထည့်ရမယ်အဲ့ဒါကိုကျွန်တော်တို့ b ဆိုတဲ့ဟာလေးထည့်လိုက်မယ်ကျွန်တော်အဲ့ b ဆိုတဲ့ကောင်လေးထဲမှာကျွန်တော်ဒီကောင်လေးကိုပြန်ညှက်လိုက်မယ်ပေါ့ okay ဒါဆိုချက်ကြည့်အောင်ဘယ်လိုပြောင်းလဲသွားမလဲပေါ့ဒီစာရေးချက်ကြည့်လိုက်ဒီမှာတည်လားအဲဒီကောင်လေးအမဲရောင်လေးဖြစ်သွားတယ်တခြားဟာနဲ့တခြားစကားလုံးနဲ့မတူတော့ဘူးဒီ paragraph ထဲမှာဒီမှာအမဲရောင်လေးဖြစ်သွားတယ်တည်လားဒီကောင်က b ဆိုတဲ့ဒီကျွန်တော်တို့ tab လေးကိုထည့်လိုက်လို့ပေါ့နော် b ဆိုတဲ့ tab ကဘာကိုပြောလဲကျွန်တော်ဘိုးတင်တာပေါ့နော် bold ဆိုတာကျွန်တော်တို့အဲအယောင်တင်လိုက်တာပေါ့နော်အယောင်တင်တာဆိုတော့ကျွန်တော်တို့ bold ဆိုလို့ပြောလိုက်တဲ့အကြောင်းမလို့ဒီကောင်ကအဲ့စကားလုံးလေးကိုပဲအဲကျွန်တော်ဒီတည်းထည့်ထားတဲ့အကောင်လေးကိုပဲသူကအယောင်လေးကိုနည်းနည်းထင်ထင်လေးပြန်အောင်လုပ်ပေးလိုက်တယ်ပေါ့နော် okay အဲ့လိုပဲကျွန်တော်တို့ bold လို့ပဲနောက်ထပ်အဲtab လေးတွေရှိသေးတယ်ပေါ့เนาะဒီ paragraph ထဲမှာထည့်ပြီးတော့ရေးလို့ရ tab လေးရှိတယ်ကျွန်တော်ဒီစကားလုံးလေးကိုယူလိုက်မယ်အဲ့ပြီးရင်ကျွန်တော် i ဆိုပြီးတော့ tab လေးတစ်ခုဖန်တီးပြီးတော့အဲ့ခြားထဲမှာကျွန်တော်ပြန်ထည့်ကြည့်လိုက်မယ် okay အဲ့ဒါဆိုချက်ကြည့်အောင်ဘယ်လိုပြောင်းလဲသွားမလဲဟောဒီမှာတွေ့လားအဲဒီစာလေး
နော်ဒါဆိုတော့ I ဆိုတဲ့အတိုင်းပဲကျွန်တော် I ဆိုတာကျွန်တော် ideally ကိုပြောပါဘောနော် ideally ဆိုတာကျွန်တော် sound လေးပေါ့နော် scale လုံး sound လေးပေါ့နော် scale လုံး sound လေးရသွားတယ်ပေါ့ဒီမှာဆိုရင်ဒီ scale လုံးလေးက sound သွားတယ်ပေါ့နော်ကျွန်တော်တို့ပုံမှန် paragraph နဲ့တူတော့ပဲနဲ့အဲ့ scale လုံးလေးရပဲကွက်ပြီးတော့ကျွန်တော်တို့ base sound လေးနည်းနည်းလေး sound လေးဖြစ်သွားတယ်ပေါ့နော်ဒီပုံစံလေးက okay အဲ့လိုပဲနောက်ထပ်ကျွန်တော်တို့ရှိသေးတယ်ဒီလို tab လေးတွေဒီနေ့တစ်ခုပြမယ်ကျွန်တော် okay use ဆိုတာလေးရှိသေးတယ်ကျွန်တော်တို့ use ဆိုတာလေးကိုကျွန်တော်တို့ထည့်ကြည့်လိုက်မယ်ဒီ scale လုံးလေး okay ဘယ်လိုပြောင်းလဲသွားမလဲအော်ဒီမှာကျွန်တော်ထည့်လိုက်တဲ့စကလုံးလေးအောက်မှာသူကမြင်းချောင်းလေးတားပါရဲ့အဲဒီစကလုံးကိုပဲကျွန်တော်တို့ကွက်ပြီးတားရအောင်เนาะကျွန်တော်တို့ဒီထည့်ထားရဲ့ဒီတက်ပေးထဲမှာထည့်ထားတဲ့စကလုံးကိုပဲသူကတားပြီးတော့လာယူဆိုတာကျွန်တော် analyze ကိုပြောတာ analyze ရဲ့အတူကပေါ့เนาะယူဆိုတာ analyze ရဲ့အတူက analyze ဆိုရတဲ့အကြောင်းမလို့ browser ကနေပြီးတော့ကျွန်တော်တို့အဲ့စကလုံးလေးကိုပဲတီးကြလေးကွက်ပြီးတော့သူက line လေးတားပြီးတော့လာပေါ့เนาะ okay cool အဲ့ဒီတော့ကျွန်တော်တို့အဲနောက်ထပ်ဘာရှိသေးလဲကျွန်တော်ဆက်သွားကြည့်မယ်ဒီဘက်မှာပြောစရာလေးဟောဒီမှာကျွန်တော်ကြံခဲ့ strong ဆိုတာလေးကြံခဲ့တယ်okay strong ဆိုတာဘယ်လိုမျိုးလုပ်မလဲပေါ့เนาะအဲ့ဆိုချက်ကြည့်မယ်ကျွန်တော်တို့ဒီစကလုံးလေးကိုကျွန်တော်ယူလိုက်မယ်ပေါ့เนาะ okay အဲ့ကြားထဲမှာကျွန်တော် strong ဆိုပြီးထည့်ကြည့်လိုက်မယ် okay strong strong ဆိုရဲထဲမှာထည့်ပြီးတော့ကျွန်တော်ချက်ရေးကြည့်လိုက်မယ် okay အော်ဒီလားအားဒီမှာ strong ဒီမှာကျွန်တော်ထူးခြားတဲ့ချက်ရှိတယ်ဘာလဲဆိုတော့ကျွန်တော်တို့ strong နဲ့ရေးတဲ့ကောင်နဲ့ bold နဲ့ရေးတဲ့ကောင်တွေကတူတူပဲတွေ့လားသူ့ပုံစံဒါ browser run နိုင်လို့တဲ့အချိန်မှာသူတို့နှစ်ခုကတူတူပဲပြမှာပဲဒါပေမဲ့ဗမာတိတာအောင်လဲဆိုရင်ကျွန်တော်တို့ဖုန်းနေလို့တက်ဘလက်တွေလို့အဲ့လိုကြည့်ရချိန်မှာဒီစာနှစ်ခုကကျွန်တော်တို့တော့ကွာွားလိမ့်မယ်ဗျအဲဘာကြောင့်လဲဆိုရင် तू ကဒီကောင်ကဘိုးတင်မယ်လို့ပဲပြောထားပါဘောနော်ဒါက strong ဖြစ်မယ်လို့ပြောတာပေါ့အဲ့ဒါ drive တစ်ခုနဲ့တစ်ခုတော့တူမှာမဟုတ်ဘူးဒီ run နိုင်ပြရတယ် browser ပေါ်မှာပူတည်ပြီးတော့ तू ကွဲသွားလိမ့်မယ်ဗျအဲပုံမှန်ဆိုရင်တော့ကျွန်တော်တို့တိတ်ပြီးတော့တိတာမှာတော့မဟုတ်ဘူးအဲဘာလို့လဲဆိုတော့ဒီဘိုးတင်တာပဲဆိုတော့လေနှစ်ခုတော့က strong ဖြစ်တာကတော့ကျွန်တော်တို့ပြောချင်တာက तू က strong ဖြစ်မယ်ဆိုတာဒီတက်ဘလေးကိုပဲဒီစာထဲမှာပေါ့နော်ဒီ paragraph ထဲမှာနည်းနည်းလေးထင်ထင်လေးဟိုပြောင်းပြကျင်တယ်ဆိုသူကပြောထားတဲ့ပုံစံမျိုးဘိုးတင်တာမျိုးမဟုတ်ဘဲနဲ့သူ့အတိတ်ပဲကဒီစကားလုံးပို့ပြီးထင်ရှားကျင်တယ်ဆိုရဲ့အတိတ်ပဲကိုတက်ရောက်တယ်ပေါ့နော်အဲကြောင့်မလို့တချို့နေရာတွေမှာတော့တိတာလိမ့်မယ်ဒီနှစ်ခုခြားနှက်ချက်ကပေါ့နော် okay အဲဆိုရင်ကျွန်တော်တို့ဒီ HTML တော်တော်လေး basic ကိုတော်တော်လေး okay သွားပါပြီအဲ okay ဒီလောက်ဆိုရင်ကျွန်တော်တို့နောက်တစ်ဖြတ်မှာထပ်ပြီးတော့ကျွန်တော်တို့တစ်ချက်သွားကြရအောင်နောက်တစ်ဖြတ်ကြမှာ okay ဒီလောက်ပါပဲကျေးဇူးတင်ပါတယ်